ကတော့ဟိုကျွန်တော်တို့ဒီပြင်းနဲ့အတူတူလက်တွဲခဲ့တဲ့မြစ်တာရွှေစင်အခွဲရဲ့ဟိုဘယ်လိုပြောမလဲတကယ်စံပြမရှင်တော်ကြီးတွေပေါ့နော်ကျွန်တော်တို့အခွဲရဲ့အင်တိုင်းအရင်ဆုံးစပြီးတော့တီထောင်ခဲ့ပြီးစကားခဲ့ကြတဲ့ဦးမြစ်တာဦးချစ်စရာဦးဝေမိုးဦးပေါ်လေးအကိုလူမောအမင်းသမီးရမကြားလေးစင်နော်ဒါကတော့ဟိုဒီ group လေးကတော့အရင်ဆုံးစပြီးတော့ကခဲ့တဲ့လူတွေဖြစ်တယ်ပြီးတော့ဒီတစ်နှစ်ပြည့်မှာလည်းအဲကြာရှိတဲ့ဒီပြင်းနဲ့လက်တွဲခဲ့တဲ့လူတွေပေါ့နော်ဒါကြတဲ့တွေ့ဆိုလို့ရှိရင်ဥွင့်မွားလည်းမရှိတော့ဘူးပေါ့နော်မရှိတော့ဘူးတိမ်ပါပါခဲ့ပြီအခုဖေဖေမရှိတော့တဲ့အတွက်ဒီတစ်နှစ်ပြည့်ဆိုတဲ့အချိန်ကာလလေးမှာကျွန်တော်တို့ပထမတော့စတုတ္တိတာပုံစံလေးလုပ်ဖို့ဆိုပြီးစဉ်းစားထားခဲ့တယ်ဒါပေမဲ့အချိန်ဒီရရက်မျိုးစုံပေါ့နော်ဒါကြောင့်ကျွန်တော်တို့မလုပ်တော့ဘဲနဲ့ဖေဖေနဲ့လက်တွဲခဲ့တဲ့သူပြီးတော့လက်ရှိကျွန်တော်တို့အဖေကနေပြီးကျွန်တော်ပေးခဲ့တဲ့ဒီမေတ္တာရွှေစင်ဆိုတဲ့အဖွဲ့လေးအဲ့ရဲ့ဒါခေါင်းဆောင်လေးလည်းပြောလို့ရပါတယ်ဒါတကယ်ပြင်နိုင်အမအိုးဆုံးစပြီးတော့လမ်းဖောက်ခဲ့ကြတဲ့သူတွေဖြစ်ပါလေ။အဲ့ဒါလာပြီးတော့အမတ်တရတစ်နှစ်ပြည့်လေးမှာခါရဝလာပြူရင်းဒါကတော့ရင်းအဲဒီရလေးဖန်နေလိုက်တာပါ။အခြားတော့အစီအစဉ်မရှိပါဘူး။ဟုတ်။ဘုမေတာတောက်ခဲ့တဲ့ဒီတာရွှေစင်အပေါ်ကြီးမှာလူလည်းလူရကြတာ။တော့ကျွန်တော်ကြာခဲ့ပါလေ။အဲ့တော့ခုလိုခုနပြောလို့ပေါ့နော်။မပကင်ဒီကမကောင်းလို့ဟိုကလောပြောင်းသွားတဲ့အချိန်လေးကိုပြန်တွေးလိုက်ပြန်တွေးတိုင်းငငယ်တော့ကတူတူလက်လွဲပြီးတော့ကခဲ့တာလေပြိတာရွှေစင်ဘွားမှလက်လွဲပြီးတော့ကခဲ့တာလေကားလူရိုက်ခဲ့တာလေတွေပြန်ကြည့်ပြီးစပေါက်ပြန်ပြီးတော့ဟိုဝင်လဲတော့ဝင်လဲတယ်ဝင်လက်တာပေါ့နော်။ဘာဝင်ဝင်ဝင်လဲွားလဲဆိုအလူလက်လို့တဲ့လူလက်ကိုခွဲခွာွားတဲ့သူကသူကဝင်နေွားတယ်။ဝင်လာတယ်ဆိုတော့အခုလိုအချိန်အခါမျိုးပါပေါ့နော်။အဲဘယ်လိုပြောမလဲကျွန်တော်တို့ဝင်လာတယ်ဆိုတော့လက်သွဲပြီးလောရတဲ့အဲဇလန်းလေးတွေပြက်လုံးလေးတွေဟိုဒီလိုပြောရဆုံးရတဲ့ဟာလေးတွေပြန်ပြီးတော့ရည်ရမောကြတဲ့ဟာလေးတွေပြန်တွေးပြီးတော့အမတ်ရစပြုတ်ပြန်ပြီးတော့ဝတ်တာတဲ့သဘောလေးပါကြိတ်ဟောဝတ်တာပြီးတော့မဟုတ်ဘောင်တော့ဘာလို့ကိုယ်လည်းတွေးတဲ့လူတွေကပြုတ်ထွက်တော့ကောင်ဟိုကိုယ်လည်းကောင်ကောင်တော့ပြုတ်မလို့ပဲဟိုကိုပြက်19ဘောတော့ကျွန်တော်လည်းအဲရှိလာပိုင်းတော့27ရှိလာပိုင်းမှာလည်းပေါ့ငားရလောက်မျောသွားတယ်အဲမျောသွားတဲ့ဟာကိုတော့မသိဘူးပေါ့တော့အဲဒီလည်းမှဂျပန်ဆေးရုံမှာမျောသွားတော့တော့သတိရတော့ကြည့်တဲ့ခါကျတော့ကိုဘာကူဒီလာပေးတဲ့သူနာပြုဆရာမလေးရအောင်ညီပုံမောင်မလေးတွားကြည့်တော့ဟိုအကျိုးရောက်ပြောပြရတယ်ပေါ့တော့ကန်ကောင်းလို့ကန်ကောင်းတယ်မတော်တော့ကန်ကောင်းပါတယ်99ရခိုင်နှုန်းကြည်တိုင်းလက်ကိစ္စမသိဘဲနဲ့ခုလိုပြောခွင့်ရတာဘယ်ကိုယ်ကိုယ်လည်းဟိုကာမြားသူ့လိုလိုယူသူလိုပေါ်သူလိုဖြစ်သွားအဲ့လိုလေးလည်းဖြစ်သွားတော့ပါတော့ဒါမှန်တော့လို့ပါမသိတိုင်းလေးလို့ပါဟောကိုယ်လည်းဟိုစောစောဖောက်ကောက်သွားတဲ့လူတွေလည်းအဲသူတို့ရဲ့ကာမကောက်တော့မဟုတ်ပါဘူးသူတို့ရဲ့သီလတပါးလေးတွေလည်းသူတို့နေထိုက်တဲ့အချိန်လေးတွေကိုဟိုနေွားတာပါပဲအဲ့တော့ကောင်းမှုတွေလုပ်ခဲ့တဲ့မိမိတို့ဝါဒနာပါတဲ့အလူပညာတွေကလည်းဟိုအောင်းမေမလောက်ခင်ညခဲ့တယ်ထိုးလေးလူဒီလိုနဲ့လက်တွဲပြီးတော့ကိုယ်လည်းလိုက်ပြီးတော့လောက်ခရရတော့ကိုယ်လည်းမတိတိမတိတိတိချတဲ့လူလည်းတိရပြီးတော့ဒီလူအတူလူပေါ့နော်အလူပညာလောကမှာတော်တော်လေးခက်ခဲမဲမဲနဲ့ရှိခဲ့ပါတယ်ဒါကြောင့်မလို့အမှန်တည်းပြောမှဆိုလို့ရှိရင်ရှိတဲ့အချိန်ကလေးကိုပဲဟိုမြောက်လေကိုလိုအလူပညာကြည်ကြီးဝယ်ဝယ်လို့အကြံပေးရတာရှိတဲ့အချိန်လေးကိုအလားတမဖြစ်ဖဲနဲ့ဒီအလန်လုံးလန်းလန်း၅ပါးကိုဥဒိတ်ထားပြီးတော့ကိုလိုရမဲ့အလုပ်ကလေးကိုမိဖုရားပြောတဲ့လမ်းစီဖုရားသုံးမခဲ့တဲ့စကားလေးတွေကိုအမှတ်လေးရနဲ့ပြန်ပြီးကြေချလိုက်တာစိတ်တုံးလို့ရှိရင်ကိုလည်းတလေဒီပဝန်းကျင်ကြီးနဲ့ခွဲခွာသွားမယ်ခွဲခွာသွားလို့ဘုရားကပြောင်းသွားတဲ့ကာမ
เรียกเขาเลยบอกว่ากูจะกำมือจังกำเนี่ยที่ตาลีผมกำเนี่ยผมเลยมาสั่งจ้ามาแบบนี้ลูกเลยอาจารย์พิจิตรมาเลยแต่เจ้าบุรุษยี่จีละวันนี้พี่อาทิตย์ตั้งอ่ะเสียมีว่าดูแลอะไรนั่นแหละก็ไม่เอามันไม่ไปเนี่ยจันนายเอง ยังชอบไปอะไรกูรู้ว่าอยู่เขาอยากให้เราติดต่อหรือว่าเราที่อย่างเราที่มีอยู่ที่เป็นกูชูที่เป็นชูยังอาเพียงในบ้านกูที่เป็นส่งที่เป็นมองว่าเราเชื่อที่เป็นมองที่เป็นส่งว่าเราเชื่อในบ้านกูเมียเมาพิวในบ้านเลยลูกจำพิวสิบาทเลยกูรู้ไหมอเมริกาบอกจะรู้จริงเลยกูไม่ได้ในประเทศเราไม่ได้ช่วยเสียพวกเขาแต่ที่พี่ ส่งบ้าว่าแต่เนี่ยปีเลยด้วยนายเอาไปอยู่นายเอาไปอยู่คุณจะทักบ้างก็รอเลยรู้กูเลยไอ้ยังยังกูจะยุติสิบห้าเจ้ามีท่าสุดไปอยู่เลยอารมณ์เจ้าจะรู้ว่าเลย